Alo, mingla ba, chem mang mang, mingla ba. Hey, hello, mingala Chano ting khan sa le yauk twa ba, bi. hey. Maha Thailand pwe che ka ni ting khan sa le aman ta ya atwe yat ti Yeah, chen. teaching. Lu re ya ba atwe yat ti cha le ta kha le sa wen ni yi atwe ta kha le cha mi ta su atwe ta kha le cha yin ko chu atwe yat ti ta cha le. ဒီကနေ့တင်းတဲ့ကျွန်ုပ်ကိုတမန်ကျမ်းစာကအမှန်တရားအတွက်ယက်တီဖို့ဖိတ်ခေါ်နေတာဖြစ်တယ်အမှန်တရားယက်တီခြင်းဆိုတာဘယ်လိုပုံစံမျိုးလဲကျွန်တော်ရှေ့ဆက်သွားမယ်မသွားခင်မှာဒီနေ့အလွတ်ကျမ်းချက်ကိုရောင်းအခိုင်တုံးငယ်14 15မှာတွေ့ရတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြမယ်မောရှိဒီတောနိုင်မွေကိုမြောက်ထားတဲ့ကဲ့သို့လူသားဒီမြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ဟာရအသက်ကိုရမည်အကြောင်းသည်ဆိုပြီးတော့ခရစ်တော်ရဲ့ကားတိုင်းမှာအသေးခံခြင်းဟာယုံကြည်တဲ့လူအတွက်ကယ်တင်ခြင်းရကြောင်းဖြစ်ကြောင်းကိုကျွန်တော်တို့ကိုဖော်ပြထားတာတွေ့ရပါတယ်ဒီနေရာမှာကျွန်တော်တို့သမုရဏမြုပ်ရဲ့အကြောင်းကိုကျွန်တော်တို့ကိုသစီသစောင်းဖော်ပြထားတာတွေ့ရပါတယ်သမုရဏဆိုတဲ့အကြောင်းအရာကတော့ကျွန်တော်တို့ဗျာဒိတ်ကျမ်းထဲမှာအခန်းကြီး1အခန်းကြီး3တွေမှာသင်တော်ခုနှစ်ပါးအကြောင်းတင်ပြီးဆိုရင်တော့ကျွန်တော်တွေ့ရအထူးသဖြင့်နာမည်ကြီးတဲ့အခန်းကြီးနှစ်အငယ်30ထဲမှာတည်တည်တယောင်တစ္ဆာဆောင်လို့တောပြုလျက်တက်တရပူငါပေးမိဆိုတာဒါသမုဒ္ဒရအတင်းတော်ကိုပြောတာဖြစ်တယ်အဲ့လိုပြောဒီအလျောက်သူတို့ခက်တုန်းကလူသသိန်းလောက်နေခဲ့တဲ့အဲ့ဒီရှေးမြုပ်တော်ကြီးထဲမှာနော်အာယောမရီရဲ့ဖိုက်ရားတွေကိုပူဇော်ပတ်သက်လေးရှိတယ်တဲ့ဆိုတော့ပိုလီခရပ်ဆိုတဲ့အတင်းတော်ရှေးကောင်းဆောင်ပေါ့နော်အတင်းတော်ကောင်းဆောင်ကြီးတူဟာနော်အဲ့ဒီမြို့မှာမာတူရအတေတခံခြင်းအပြင်လူတွေရှေ့မှာသူ့ကိုမီးရှို့ပြီးတော့တိုင်ပေါ်မှာမီးရှို့ပြီးတော့သူ့ကိုတတ်ခဲ့တယ်မတ်သခင်မှာသူ့ကိုသခင်ပေါ်မှာတစ္ဆာဖောက်ဖို့တနည်းအားဖြင့်သူတို့တို့က Christ or Caesar စီဇာယူမလားစီဇာကိုယူမလားခရစ်တော်ကိုယူမလားကြိုက်တဲ့ပုဂ္ဂိုလ်ကိုယူခိုင်းတာဖြစ်တယ်ဆိုတော့တချို့လူတွေကအသက်မခံခြင်းတဲ့အတွက်ကြောင့်စီဇာကိုရွေးပါတယ်။ဒါပေမဲ့စီဇာကိုရွေးရုံနဲ့ပွဲမပီးဘူးဗျ။စီဇာကိုရွေးရင်ယေရှုကိုချိန်ဆခိုင်းတယ်။ဒီတော့ဒီပုဂ္ဂိုလ်ပိုလီခရပ်ကသူ့ကိုယေရှုကိုချိန်ဆဖို့သူ့ကိုပြောတဲ့အခါမှာသူကဘာပြောလဲဆိုတော့အာငါကိုယ်တော်ကိုတဲ့86နှစ်လုံးယုံကြည်ခြင်းကိုးစားလာခဲ့ပြီးပါမှာတဲ့။ငါကိုမတရားတာတစ်ချက်မှမလုပ်ခဲ့ဘူးတဲ့ငါရဲ့အရှင်တခင်ကိုဘယ်လိုလုပ်ပြီးတော့ပြစ်မှားတဲ့စကားဒါမှမဟုတ်ရင်ဆဲဆိုတဲ့စကားမကောင်းတဲ့စကားကိုငါပြောနိုင်မလဲဆိုပြီးတော့သူပြောပြီးတော့နောက်ဆုံးမှာတေပွဲဝင်ခဲ့တာဖြစ်တယ်သူတို့တော့ကเนาะအဲ့ဒီလူတွေကပေါ့เนาะမာတုရတေချင်းအတွက်သူတို့ရဲ့ယုံကြည်ခြင်းကိုစွန့်မဲ့စားမာတုရတည်ခြင်းအတွက်တည်ဝင်ကြတယ်တဲ့ဒီကနေ့ကျွန်တော်တို့အနေနဲ့ဒီရှေးလူကြီးတွေကြည့်ပြီးတော့ဘိုးဘေးတွေရဲ့ယုံကြည်ခြင်းတွေကိုကြည့်ပြီးတော့ Walden Seas မှာရှိတဲ့လူတွေ Reformer ခေါင်းဆောင်တွေကိုကြည့်ပြီးတော့ကျွန်တော်တို့အနေနဲ့ဖခင်ရဲ့အမှုတော်ထဲမှာကျွန်တော်တို့ကို motivate ဖြစ်ဖို့ကျွန်တော်တို့ကိုစိတ်နိုးစော်မဲ့စေမဲ့အရာတွေဖြစ်ဖို့မျှော်လင့်ထားပါတယ်ရှေ့ဆက်ပြီးတော့ကျွန်တော်တင်ခန်းစာဆက်တင်ရအောင်သမာတရားနဲ့ယက်တီချင်းကဘာတွေကိုကျွန်တော်တို့ဖြစ်ပေါ်စေတတ်တယ်လဲဆိုတဲ့အကြောင်းအရာတွေကျွန်တော်ရှင်းစကြည့်ရမှာဖြစ်တယ်ဆရာမမန်ရေဟုတ်ပါအောင်ဟုတ်ပြီဟုတ်ပြီအောင်နေတင်းငွေနဲ့ဆက်သွားမယ်ဆိုရင်တော့ခေါင်းစဉ်ညင်းနှိပ်စက်ညင်းပန်းချင်းခံရပေမဲ့အောင်မြင်နေစေဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ််ဆိုတော့ခုနပြောတဲ့ညင်းစက်နှိပ်စက်ချင်းတွေကမြုပ်တည့်ပေါ်လာလာတာပေါ့နော်နမောဆုံးဘုရားရှင်ကအရင်ကတည်းကပြောပြသားလားဆိုတာအရင်ဆုံးလေးလာမယ်။ဒိုင်လတ်ခုနှစ်အငယ်23ကနေ25ကိုကြည့်မယ်ဆိုရင်စတုထတားရဲကအခြားတားရဲနေတယ်မတူဘဲနဲ့ထွက်လာတယ်ဆိုတာဒိုင်လတ်ကပြောတယ်။အဲ့ဒီတားရဲထဲမှာတဲ့ဆယ်နိုင်ငံရှိမယ်ဂျိုဆယ်ချောင်းမနော်အဲ့ဒီကနေ၃ခုကိုနှုတ်ယူမယ်။အဲ့ဒီတားရဲကဖျားကိုစော်ကားတဲ့စကားတွေပြောမယ်။တန်ရှင်းသူတွေကိုနှိပ်စက်မယ်ဆိုပြီးတော့ဗာပြသားဖြစ်တယ်နော်။ပြီးတော့ရှင်အချိန်ကာလကိုပြောင်းလဲမယ်တဲ့။ပြန်တန်ရှင်းသူတွေနှိပ်စက်ခွင့်ကားတဲ့သူ့ကိုတဲ့တကာလနကာလကာလတဝက်၃နှစ်ခွဲပေးထားပြီးပြီဆိုတာဒန်ယေလခေတ်ကတည်းကကြိုပြီးတော့ဖျားရှင်ကprophecy ပေးပြီးသားဖြစ်တယ်ဆိုတာကိုတွေ့ရတယ်
တဆက်တမ်းမှာပဲဗျာဒိတ်စနစ်အငယ်6မှာအမျိုးသမီးဆိုတဲ့အသင်းတော်ဟာဆိုရင်ဒေါ်ရက်ကိုထွက်ပြေးရမယ်သူ့ရဲ့အထွက်ပြေးတဲ့အချိန်ကြာတာကနှစ်ပေါင်း1260ဖြစ်တယ်ပေါ့နော်ဗျာဒိတ်စနစ်ငယ်ဆက်လေးမှာအစားကမပြောထားတဲ့ဟာကအဲ့ဒီအမျိုးသမီးကိုတောင်ပန်လျင်မြန်မှုတစ်ခုပေါ့နော်ပေးထားတယ်တော်ထဲမှာသူ့နေရာသူသတ်မှတ်ထားတဲ့နေရာသူ့တက်နေရာပေးထားတဲ့နေရာကိုပြန်ပြီးတော့သွားတယ်ဆိုတာတွေ့ရတာဖြစ်တယ်ပေါ့နော်ဆိုတော့ဖះရဲ့လူတွေကဖះပေါ်မှာတစ္ဆာရှိတဲ့ခါကျရင်စာရမဏအင်မတန်စိတ်ဆိုးတယ်လို့ပြောမခံနိုင်ဘူးအဲ့လိုပေါ့နော်ဒေါသထွက်နေတယ်ပြောအဲဒါကြောင့်သူ့ဒေါသကညင်ပန်းနှိပ်စက်ခြင်းဖြစ်သွားတယ်ပေါ့နော်နောက်ပိုင်းကျတော့အရန်သူစိတ်ဆိုးလို့ညင်ပန်းနှိပ်စက်မှုဖြစ်လာခဲ့တယ်တဲ့ဆိုတော့ဒန်ယီလာနဲ့ခုနဗျာဒိတ်တွေကိုပြန်ကြည့်မယ်ဆိုရင်တဲ့အဲ့ဒီထွက်ပြေးတဲ့သူ့ရဲ့အသင်းတော်တွေအတွက်ဖះကသူတို့နေရာအတွက်ပြင်ဆင်ပြီးသားဖြစ်လေရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်တဲ့ဒါကိုစာလံ46မှာထပ်ပြီးတော့ကြည့်မယ်ဆိုရင်လွန်ခဲ့တဲ့ quarter ကကျွန်တော်တို့လေ့လာပြီးပြီသမုတ်တရားဟုံးဟုံးမြေပါစေတောင်များတုံလို့ပြီးတော့မြေကြီးပေါ့အရင်မြစ်ထဲမှာကြပင်လယ်ထဲကိုကြတော့တယ်မြစ်တစ်မြစ်ရှိသေးတယ်ဆိုတာပေါ့နော်ဖះကသူ့လူတွေကိုအမြဲတမ်းပြင်ဆင်ပေးပြီးသားဖြစ်တယ်ဆိုတာတွေ့ရတာဖြစ်တယ်ကောင်းပြီခုနကအဲ့ဒီတကာလနကာလကာလတစ်ဘက်ကိုနည်းနည်းထပ်ထားမယ်ဆိုရင်ဒေါ်လာဆက်လက်ငွေ34ကိုတစ်ချက်ကြည့်မယ်ဆိုရင်ဖះကအပြစ်ပေးတဲ့ခါကျရင်ဣတိလရီကိုပေါ့နော်ခန္ဓာပီကိုစုံစမ်းဖို့သွားတာရက်ပေါင်း40ရှိခဲ့တယ်အဲ့ဒါကြောင့်နင်တို့ကိုနှစ်ပေါင်း40ငါအပြစ်သတ်မှတ်ပဲပေါ့နော်စသဖြင့်ရက်ကိုနှစ်အဖြစ်နဲ့ပြောင်းလဲပေးတယ်ရစကြေလာ44ငွေ6ကိုလည်းပဲရက်40ကိုနှစ်40အဖြစ်ပေါ့နော်သူတို့ကိုအပြစ်ပေးခြင်းအယူဓာတ်တွေအဖြစ်ကိုစသဖြင့်ပေါ့နော်ဖတ်ကြည့်မယ်ဆိုရင်တော့နှစ်ကိုရက်အဖြစ်နဲ့ဘုရားရှင်ကခေါင်နဲ့ရည်တွက်တယ်ဆိုတာကိုလည်းတွေ့ရတယ်တဲ့ပြီးရင်ဒီကစကောလာတယောက်ဖြစ်မယ်ဝီလျံရှီယာဆိုတဲ့ပုဂ္ဂိုလ်ဆိုင်တော်မှာဓမ္မဟောင်းကျမ်းထဲမှာအဲ့ဒီရက်ကိုနှစ်အဖြစ်နဲ့ပြောင်းလဲတွက်ချက်နည်းပေါ့နော်23ပိုက်တောင်မှကျမ်းချက်ကိုသူတွေ့ခဲ့တယ်ပေါ့နော်သူဖော်ပြခဲ့တာတွေ့ရတယ်တဲ့အဲ့တော့ဒီရက်ကိုနှစ်အဖြစ်ပြောင်းလဲတာကအခုမှကျွန်တော်တို့သုံးတာမဟုတ်ဘူးရာစုနဲ့နှက်ချီပြီးတော့ပေါ့နော်ဒါသုံးခဲ့ပြီးသားsystem ဖြစ်တယ်ဆိုတာကိုတွက်ချက်နည်းဖြစ်တယ်ဆိုတာကိုတွေ့ရတယ်ဆိုတော့ခုနက10နိုင်ငံအဲ့ဒီစရုပ်ထသားရဲ့10နိုင်ငံကနေပြီးတော့3နိုင်ငံထုတ်ပယ်ချင်းခိုင်းရတယ်ဆိုတာကတချို့အများကြီးသိပြီးသားဖြစ်မှာပါ Visigoth တို့ Vandal တို့နော် Ostrogoth တို့အဲ့ဒီ3နိုင်ငံတွေဖြစ်ကြတယ်သူတို့ကဘာဖြစ်လို့ဖယ်ရှားချင်းခံရတယ်လဲဆိုတော့ယောမရဲ့တုံ့ပြန်ချက်ကိုလက်မခံနဲ့သူတို့ဘာသာသူတို့တတ်တတ်တီးတတ်ယုံကြည်ချက်ရှိတဲ့အမလို့ယောမတွေကထုတ်ပယ်တယ်ဆိုတာကိုကျွန်တော်သိရတယ်ဆိုတော့အဲ့ဒီ3နိုင်ငံထဲမှာနောက်ဆုံးဖြစ်တဲ့ Ostrogoth ကိုထုတ်ပယ်ခြင်းက AD 538ဖြစ်တယ်ပေါ့နော်အဲ့ဒီ538ကနေစပြီးတော့ခုနကျွန်တော်တို့ပြောတဲ့ရပ်ပေါင်1260ကစတင်ခဲ့တာဖြစ်တယ်ဆိုတာတွေ့ရတယ်ပြီးရင်အဲ့ဒီဟာကဘယ်တော့ဘယ်ချိန်မှာဆုံးတယ်လဲဆိုတော့ AD 1098 General Bhatia က Pope Yohanan ji ကိုရောမမြို့ကနေဖယ်ရှားလိုက်တဲ့အချိန်ကအဲ့ဒီဟာအဆုံးသတ်တဲ့နေ့ဖြစ်တယ်ပေါ့နော်အဲ့ဒီအမောင်ဖုံးတဲ့ကာလကိုအဆုံးသတ်ခြင်းဖြစ်တယ်တဲ့အဲ့ဒီနှစ်ပေါင်း1260ထဲမှာမရေမတွက်နိုင်တဲ့ခရိယန်တွေတည်ကျခဲ့တယ်ဒါပေမဲ့ဒီမှာဒီ lesson ပြောသွားသလိုပဲတည်ဆုံးပေမဲ့သူတို့ကဒီအောင်မြင်ခဲ့တယ်ဆိုတာကိုတွေ့ရတယ်ပေါ့နော်သူတို့ကဆိုရင်ဘယ်လိုအောင်မြင်လဲဖျားရှင်စီကနေအပြစ်လွတ်ခြင်းခံရတယ်အပြစ်ရဲ့အုပ်ဆိုးခြင်းကနေပြီးတော့လွတ်မြောက်တယ်ဆိုတာကလည်းအရင်အရေးကြီးတဲ့အချက်ဖြစ်တယ်မောစာဒမနရဲ့အမျိုးမျိုးဒုက္ခပေးခြင်းအနေဖြင့်သူတို့လွတ်မြောက်ခဲ့တယ်ဆိုတာတွေ့ရတယ်သူတို့ရဲ့တည်ခြင်းဟာမာတုရာဖြစ်ခြင်းဟာဆိုရင်တော့သူတို့ခိတ္တအနာယူခြင်းသာဖြစ်တယ်ခရစ်တော်ဒုတိယအချိန်ကြွလာတဲ့ခါကျရင်သူတို့ပြန်လည်ထမြောက်မှာဖြစ်တယ်ဆိုတာကျွန်တော်တို့ယုံကြည်ကြတာဖြစ်တယ်အဲကြောင့်အဆုံးသတ်မေခွန်းကတော့ဘယ်လိုလာတယ်ဆိုတော့ prophecy တွေတစ်ခုပြီးတစ်ခုပြည့်စုံခြင်းဟာတဲ့သင်ရဲ့ယုံကြည်ချက်ကိုတဲ့ယုံကြည်ခြင်းကိုပို့ပြီးတော့အားဖြစ်ပေးတယ်လို့သင်ထင်သလားပေါ့နော်အဲ့ဒါလေစဉ်းစားစရာမေခွန်းလေးဖြစ်ပါလေဟုတ်ပြီကျေးဇူးတင်တယ်ဟုတ်ပြီကျွန်တော်တို့တနင်္လာနေ့ဆက်သွားမယ်ဆိုရင်အမောင်ထုကိုအလင်းခွင်း၍လင်းထိန်စေသည်တဲ့like vanquishes the darkness ပေါ့နော်ဟုတ်ပြီဒီနေ့မှာယူဒခန်းကြီးတအငယ်3နဲ့4ကိုဖတ်ခိုင်းတဲ့အငယ်1မှာစဖတ်ရင်
ယေရှုခရစ်ကြောင့်ဖြစ်သောယာကုပ်ညီငါယူဒသည်ခမည်းတော်ဖျားသခင်တန့်ရှင်းစေတော်မူ၍ဆိုတော့ဒီစကားလုံးကိုကြည့်လိုက်ရင်ငါယူဒကယာကုပ်ရဲ့ညီငါယူဒယေရှုခရစ်ရဲ့ကြောင့်တကယ်တော့ဒါခရစ်တော်ရဲ့ညီအကိုတွေထဲကဖြစ်တယ်ပြီးတော့ခမည်းတော်ဖျားသခင်တန့်ရှင်းစေတော်မူ၍လို့ပြောတဲ့အတွက်ကြောင့်လူတွေရဲ့အသေးသက်ခံခြင်းနဲ့လူတွေရဲ့မာတုရတည်ခြင်းဟာသူတို့တန့်ရှင်းခြင်းရဖို့မဟုတ်ဘူးဆိုတာမိမောင်ထုတ်ပြထားတယ်တနည်းအားဖြင့်ပြောမယ်ဆိုသူတို့ရတဲ့တန့်ရှင်းခြင်းဟာဖျားပေးတာဖြစ်တယ်တခါလေကျကျွန်တော်တို့အာကြားဆက်မှမှလည်းကြားဥပါပေါ့ကျွန်တော်တို့ဒီအနှစ်တစ်ထောင်ကာလဆိုရင်လူတွေကလယ်စင်းခံခြင်းအဖြစ်ကယ်တင်ခြင်းရရအောင်ရရမယ်ဆိုတော့ယုံကြည်မှုမျိုးရှိတယ်လူတစ်ယောက်ကဘလောက်ပဲလယ်စင်းခံခံကယ်တင်ခြင်းတော့မရနိုင်ပါဘူးကျွန်တော်တို့နဲ့ကျွန်တော်တို့တန့်ရှင်းခြင်းမရနိုင်ဘူးတန့်ရှင်းခြင်းဖျားကနေပဲလာတာဖြစ်တယ်ဆိုတော့အငယ်3:4ကိုဖော်ပြခြင်းနဲ့ချစ်သူတို့အညီအမျှဆက်ဆံသောကယ်တင်ခြင်းအကြောင်းအရာကိုသင်တို့ထံသို့ရေး၍ပေးလိုက်ခြင်းကငါဒီအလွန်ကြိုးစားသည်တွင်တန့်ရှင်းသူတို့၌အထက်ကအပ်ပေးခဲ့သောယုံကြည်ခြင်းတရားဘက်မှသင်တို့သည်ကြိုးစား၍တိုက်လံစေခြင်းကတန့်ရှင်းသူတို့အနေနဲ့ပေါ့ယုံကြည်ခြင်းတရားဘက်မှကြိုးစားပြီးတိုက်လံစေခြင်းပြအားပေးထားတယ်။နိုးစော်တွေးဆောင်၍ရေးလိုက်ရသောအကြောင်းရှိအငယ်လေးမှာအဘယ်ကြောင့်ဤဟုမူကားငါတို့ဖျားသခင်ဤကျေးဇူးတော်ကိုကိလေသာဤညှဉ်းခြင်းအလိုငါမောက်လံလျက်တပါးသည့်အစိုးရတော်မူသောအရှင်ငါတို့သခင်ယေရှုခရစ်ကိုငြင်းပယ်လျက်အပြစ်ခံစေခြင်းကရှေးကစီရင်မှသားနှင့်သောအာဒမလူအချို့တို့သည်ပရိယံနှင့်အမတ်သမက်ဝင်ကြပြီ။သင်းတော်ထဲကိုဖျက်ဆီးသောသူဝင်လာတဲ့အခါမှာသူတို့အနေနဲ့ယက်တီဖို့အတွက်ပြောနေခြင်းဖြစ်တယ်ဆိုတော့ဒါက AD 65တုန်းကဖြစ်ပျက်တဲ့တစ္ဆာရှိတဲ့ခရစ်ယာန်တွေရဲ့ယက်တီခြင်းကိုကျွန်တော်တွေ့ရခြင်းဖြစ်တယ်အဲ့ဒီစနစ်ကအဲ့ဒါကတော့အပြင်ကနေတိုက်ခိုက်မှုတွေရှိမယ်နောက်ပိုင်းမှာတော့ကျွန်တော်တို့ဒီအလယ်ခက်ရောက်လာတဲ့အခါမှာအတွင်းယံဖြစ်လာတယ်အတွင်းယံကဘာအတွင်းယံလဲဆိုတော့ကျမ်းစာကိုမောက်လံတဲ့လူတွေရောက်လာတာဖြစ်တယ်ကျမ်းစာကိုမောက်လံပြီးတော့ကျမ်းစာနေရာမှာအသင်းတော်ကနေရာယူပြီးတော့ tradition ရိုးရာတွေကနေရာယူလာတာဖြစ်တယ်အဲ့ဒါကြောင့်ကျမ်းစာရဲ့အသင်းတော်ရဲ့ tradition ရဲ့3ခုကအညီအမျှဖြစ်ပြီးတော့ဟိုအုပ်ဖို့ပုံစံမျိုးအနေနဲ့သူတို့တင်စားပြီးတော့ပြောလာတယ်ပြောချင်တာကအသင်းတော်ကကျမ်းစာရဲ့နဲ့ level ဖြစ်နေမှာတော့ကျမ်းစာပြောတဲ့အတိုင်းဆိုတာထက်အသင်းတော်ပြောတဲ့အတိုင်း tradition ပြောတဲ့အတိုင်းဖြစ်လာတဲ့ခက်ရောက်လာတာဖြစ်တယ်အဲ့ဒီလိုအမောင်လွမ်းတဲ့ကာလရောက်လာတဲ့အခါမှာခုနဆရာပြောတဲ့Hilary Vendors Ostrogoths ဒီလူမျိုး3မျိုးကုန်သွားတဲ့အခါမှာ938နောက်ပိုင်းကနေစပြီးသူတို့ရဲ့ဩဇာကတအားကြီးမားလာတယ်အမောင်ကြီးကတအားလွမ်းမိုးလာတယ်အမောင်လွမ်းတယ်ဆိုတာကတော့ကျန်းစာအုပ်ကိုလူတွေဖတ်ခွင့်မရှိဘူးပိုင်ခွင့်မရှိတဲ့အကြောင်းအရာကိုအထူးမိမောင်းထုတ်ပြထားတာဖြစ်တယ်ဒါပေမဲ့လည်းလုံးဝအုတ်တုံမိမောင်သွားတာလားဆိုတော့လည်းမဟုတ်ဘူးအလင်းအတွေ့ရတည်နေသေးတဲ့လူတွေရှိနေတယ်သူတို့အနေနဲ့နော်အဲ့လိုရတည်တဲ့လူတွေအရှူရှူပေါ်လာတာပဲသူအခက်သူခါနဲ့အမြဲတမ်းပေါ်လာတာပဲဖြစ်တယ်သူတို့အနေနဲ့ဒီအသင်းတော်တွေရဲ့တွင်တင်ချက်ရိုးရာယဉ်ကျေးမှုတွေနှုတ်ကပတ်တော်နဲ့အပေးအယူလုပ်ပြီးတော့ပြုလုပ်နေတဲ့အရာတွေကိုအမြဲတမ်းပေါ်ထုတ်လို့ရှိတယ်ဆိုတော့သူတို့အမြင်မှာအာပုပ်ယဟန်မင်းဟာဒါမှမဟုတ်ရင်ဘီရှော့တွေဟာကျွန်တော်တို့နဲ့ဖျားဆက်ကြားထဲမှာ mediator ဖြစ်တယ်မာရီဟာ mediator ဖြစ်တယ်စသဖြင့်ယုံကောင်းယုံလိမ့်မယ်ဒါပေမဲ့ဒီလိုယက်တည်တဲ့လူတွေအနေနဲ့သခင်ယေရှုသာလင်ငါတို့ရဲ့ mediator ကြားဝင်ပေးမဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးတော့တမန်ကျမ်းစာအဖြစ်သူတို့မမမမယက်တည်ခဲ့တာတွေ့ရတာဖြစ်တယ်ဒီတော့ရလကပါလေမှန်ရင်တော့ရွာပြင်ထုတ်ခံရတတ်တယ်ဟုတ်တယ်မလားဆရာပြီးတော့ကျွန်တော်တို့ဒီလိုလူတွေကဘယ်လိုရလာရလဲဆိုအသက်ငယ်ငယ်ရွယ်ရွယ်နဲ့အသက်ခံခဲ့ရတယ်ဖျက်ဆီးခံခဲ့ရတယ်သူတို့ကြွေလွင့်ခဲ့ရတယ်ဒါပေမဲ့တန်တလားဆိုတော့တန်တယ်သူတို့အဲ့လိုကြွေလွင့်တဲ့အကြောင်းလူတွေကိုပိုးပြီးရဲရင်စေတယ်ကြောက်စေမကြောက်သွားစေဘူးတခါတလေလူတွေကသူတို့ဥပမာသူတို့ကိုတတ်မဲ့အခါမှာဖျက်မဲ့အခါမှာကြောက်ကန်ကန်နေရင်တော့လူတွေကိုကြောက်စိတ်ဝင်စေလိမ့်မယ်ဒါပေမဲ့သူတို့အသက်ခံခါနေမှာသူတို့ရဲ့တည်ငြိမ်မှုရင့်ကျက်မှုတန်ရှင်းသောဝိညာဉ်နဲ့ပြည့်ဝမှုကိုတွေ့တဲ့အခါမှာမီးနဲ့ရှို့လဲတခြင်းတတအေးအေးပဲဆူသွားတာမျိုးအဲ့လိုဖြစ်တဲ့အခါကျလူတွေကိုပို့ပြီးတော့
ဒီအမှန်တရားတစ်ခုကဘာလဲဆိုပြီးတော့စူးစမ်းလူစိတ်ပို့ပြီးတော့ပေါ်လာစေတာဖြစ်တယ်ဆိုတော့သူတို့မှာမျှော်လင့်ချက်တစ်ခုရှိနေမှကျွန်တော်သိရတယ်ဗျာဒီကြံခိုင်းနှစ်ငယ်30ခုနလည်းကျွန်တော်ရွတ်လိုက်ပြီဒေဒီတန်အောင်တစ္ဆာဆောင်လို့တို့ပြုရင်တစ္တရကိုငါပေးမိလို့ခရစ်တော်ကစမုရဏအသင်းတော်ကိုဂတိပေးခဲ့တာဒီနေ့ကျွန်တော်တို့အတွက်လည်းဟုတ်တယ်လို့အဲ့ဒီခက်ဒီခါတော့ကအသင်းတော်အတွက်လည်းဟုတ်တယ်လို့ရှေခက်ဆက်ဆက်မှာရှိတဲ့ယုံကြည်သူတိုင်းနှုတ်ကပတ်တော်တမာတရားအတွက်ယက်တီမဲ့လူတိုင်းအတွက်ပေးထားတဲ့ဂတိတော်ဖြစ်တယ်ဒီမှာစမုရဏမှာဖြစ်ပျက်ဘူးတဲ့အကြောင်းအရာတစ်ခုနော်နော်ဒိုင်အိုနီးယပ်စ်ဆိုတဲ့နီဆပ်ဆိုတဲ့ပုဂ္ဂိုလ်ရှိတယ်သူတို့အဲ့ဒီခက်အဲ့ဒီခါတော့ကသူတို့မြင်ဩဇာကောင်းစေတဲ့ဖယားကိုးကွယ်တယ်အဲ့ဒီဖယားကိုးကွယ်တဲ့နေရာမှာယစ်ပရောဟိတ်လုပ်တဲ့အဲ့ဒီဒိုင်အိုနီးယပ်စ်ကတည်သွားတဲ့အခါမှာသူ့ရဲ့အုပ်ဂုမှာသူတို့တရဖူတစ်ခုပေးတယ်ဆိုတော့တဘောသူ့အသက်ရှင်တဲ့ကာလပတ်လုံးဒီဖယားတတူအလုလုခဲ့တဲ့အတွက်ကြောင့်သူဟာဒီဟာနဲ့ထိုက်တန်နေဆိုတဲ့အယူဆမျိုးဖြစ်တယ်အဲ့ဒီဟာကိုအကြောင်းပြုပြီးတော့ယောဟန်ကအသက်တရဖူဆိုတဲ့အရာကျွန်တော်တို့တမာတရားအတွက်ယက်တီတဲ့လူတွေဟာဒီလောကမှာကြီးလိုက်ရင်တော့ဆုံးရှုံးခြင်းအဆုံးတစ်ခုရောက်ကောင်းရောက်လိမ့်မယ်ဒါပေမဲ့သူဟာအသက်တရဖူဆိုတဲ့ဘယ်တော့မှမဆုံးနိုင်တဲ့အသက်တစ်ချောင်းကိုရမယ်အာမခံရှိချောင်းကိုဖော်ပြနေခြင်းဖြစ်တယ်ဆိုတော့အဲ့ဒါလေးအားဖြင့်ကျွန်တော်တို့တစ်ယောက်နဲ့တစ်ယောက်ခွန်အားရစေခြင်းနဲ့ကျွန်တော်အနေနဲ့တင်းလာတင်ခန်းစာမှာဒီလောက်နဲ့ဆုံးသတ်ခြင်းနဲ့ဟုတ်ပြီ။အင်္ဂါနေ့ကိုနည်းနည်းစတိအောင်တတိရှိရှိခုခံယက်တီဖို့ပေါ့နော်။ယက်တီရန်ဆိုတဲ့အကြောင်းပြထားတယ်။ဆိုတော့အဲ့ဒီ Dark Ages တုန်းကကြည့်မယ်ဆိုရင်တော့ဒီသူတို့တားမြစ်တဲ့အရာတွေအမိန့်ထုတ်တဲ့အရာတွေကလူတွေပဲ။လူအမိန့်ပေါ့နော်။ဆိုတော့တမန်တော်ငါအငယ်28 32ခေတ်တုန်းကပြန်ကြည့်မယ်ဆိုတော့ပေတရုတို့ကိုပေတရုတို့ကိုဘယ်လောက်ပဲတာတာသူတို့ကဘာပြန်ပြောလဲဆိုတော့လူစကားထက်တယ်ဖះစကားကိုသာနားထောင်ဖို့သင့်တယ်ဆိုပြီးတော့သူတို့ရှေ့မှာပြန်ရင်တခါတည်းတရားဟောပလိုက်တယ်ပေါ့နော်ပေတရုတို့ကတခါတည်းသူလုံးဝကြောက်စိတ်မရှိဘူးဆိုတော့တွေ့ရတယ်ပြီးရင်ဟေဖက်6အငယ်30စနစ်ကိုကြည့်မယ်ဆိုရင်တကယ်တော့ကျွန်တော်တို့ရင်ဆိုင်တိုက်လှန်နေရတဲ့အရာကအသွေးအသားနဲ့ရှိတဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့သိထားဖို့ကဒီလူတွေဆိုတာကအနောက်မှာအသုံးပြုခံနေဖြစ်တယ်ပေါ့နော်အနောက်မှာပို့ပြီးတော့ပါဝါရှိတဲ့ရှိသေးတယ်ဆိုတာကိုလည်းကျွန်တော်တို့သိထားဖို့လိုတယ်ပေါ့နော်အရှုံးမပေးဖို့ပေါ့နော်လိုတဲ့အရာဖြစ်တယ်ဒါတွေ3အငယ်17မှာဆိုရင်တော့ဗာပြောထားပြီလဲဆိုတော့သင်ရထားတဲ့အရာကိုတဲ့စုပ်ကင်ထားပါပေါ့နော်သင်ရဲ့ therapy ကိုဘယ်သူကမှယူမသွားပါစေနဲ့ဆိုပြီးတော့မာထားတာကိုလည်းထပ်တွေ့ရတယ်သစ္စာရှိဖို့ခိုင်ခိုင်မြဲမြဲယက်တီဖို့ပေါ့နော်တတိရှိရက်တီဖို့ကျမ်းစာကအလိုရှိတယ်ဆိုတာကိုဒီမှာတွေ့ရတာဖြစ်ပါတယ်ဆိုတော့ခုနပြောတဲ့ဒီအမောင်ဖုံးတဲ့ကာလမှာတော်ထဲမှာဒီပုံအောင်နေရတဲ့သူတွေနဲ့အဲ့ဒီအမောင်ကအလင်းအဖြစ်နဲ့ပြန်ပြီးတော့ထွန်းလင်းလာတဲ့ reformer တွေကဘာလဲဆိုတော့ဖျားစီမှာသူတို့ကတစ္ဆာခံတယ်လို့ပြောတယ်နော်ရှင်ဘုရင်စီမှာတစ္ဆာခံတယ်ဆိုတာကတခါတဲ့အသက်ပေးပြီးသားမနော်လူတွေကိုပြောချင်တာဖြစ်တယ်ဖျားကိုတစ္ဆာခံပြီးသားလူတွေဖြစ်တယ်ဖျားအတွက်ဘာမဆိုပေးအပ်ထားတဲ့လူတွေဖြစ်တယ်ပေးအသက်ပင်ဖြစ်လေဥစ္စာပါအကုန်လုံးပေါ့နော်ပေးအပ်ထားတဲ့လူတွေဖြစ်တယ်ဆိုတာတွေ့ရတယ်အဲ့ဒါမလို့ဒါလည်းပေါ့နော်ဒီလိုမျိုးသူတို့မတ်တတိရှိရှိခုခံရတည်နိုင်တာဖြစ်တယ်သူတို့ရဲ့ဟိုအတူယူရမယ့်အချက်လေးတွေဒီမှာရေးထားတယ်ဒီ witness တွေအားဖြင့်သူတို့ဘာသာစကားနဲ့ပထမအဦးဆုံးကျမ်းစာကိုပိုင်ဆိုင်တဲ့သူတွေဖြစ်တယ်တဲ့အဲ့ဒီကျမ်းစာကိုသူတို့ကဘယ်လိုရေးလဲစပုတ်နှစ်ဆက်မဟုတ်ဘဲနဲ့ပေါ့နော်လက်ရေးနဲ့ရေးပြီးတော့ကျမ်းစာကိုတိမ့်ထားတဲ့သူတွေဖြစ်တယ်တဲ့ Jean Lager ဆိုတဲ့လူပုဂ္ဂိုလ်ပေါ့နော်သူကျမ်းစာမှာဆိုရင်တော့ပုံလေးတွေပါဆွဲထားတယ်ပေါ့နော်အဲကျမ်းစာ life ဖက်တဲ့ပုံလေးဖြစ်မှာပေါ့နော်ပြီးရင်သူတို့ပုံအောင်တဲ့နေပုံအောင်တဲ့အချိန်မှာဒီကျမ်းစာကိုဘယ်လောက်ထိသူတို့တန်ဖိုးထားတယ်လဲဆိုတော့အမတ်ကူးယူကြတယ်ဒီကျမ်းချက်ကိုသူ့အတွက်ကူးထားတယ် copy ပွားတာပေါ့နော်အဲ့မှာပုံအောင်နေရင်ね copy ပွားကြတယ်တဲ့ကျမ်းစာကိုပြီးလူကြီးတွေအားလူငယ်တွေကိုကျမ်းချက်တွေကို note တိုက်တော်တော်များများကျမ်းစာထဲကနေတော်တော်များများကိုအလွတ်ကျမှတ်ပြီးတော့သူတို့ခိုင်းဟိုသင်ပေးခဲ့တယ်ဆိုတာတွေ့ရတယ်ပြီးလူလက်ပိုင်းတွေကြတော့တဲ့ကုံတယ်ခီးတွားဟန်ဆောင်ပြီးတော့ပေါ့နော်လူ့ဘဆွာနဲ့ဒီသမာကျန်းစာကိုလိုက်ပြီးတော့ဝေငှခဲ့တယ်ဆိုတာသူတို့ဘယ်လောက်ထိဟိုစူးစမ်းတယ်လဲဆိုတာကျွန်တော်တို့
အရန်ခွန်အားရဖို့ကောင်းတယ်လေနော်ဒီอတချို့ဆိုရင်တော့တက္ကသိုလ်တွေမှာအကျောင်းသားအဖြစ်နဲ့စည်ရင်းသွင်းကြတယ်ကျောင်းတက်တယ်ပေါ့ဗျာပြီးအခွင့်အရေးရတာနဲ့သူ့ရဲ့ကျောင်းသားတခြားကျောင်းသူကျောင်းသားတွေကိုဒီအမှန်တရားဒီတမန်တရားဒီကျမ်းစာကိုသူတို့ဝေငှကြတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်တော့ကတန်ရှင်သောဘုရင်တော်ရဲ့လမ်းပြမှုကြောင့်တဲ့ဒီအမှန်တရားကိုတကယ်ရှာဖွေနေတဲ့သူတွေနဲ့သူတို့တွေ့ကြတယ်သူတို့ကလည်းအဲ့ဒါကိုလက်ခံတယ်ပြင်သူတို့ဆီကနေပြီးတော့ထပ်ပြီးတော့ဝေငှကြတယ်တဆင့်တဆင့်သူတို့စင့်ပွားတဲ့အခွင့်အရေးသူတို့ရခဲ့တယ်ဆိုတာဒီမှာတွေ့ရတယ်ဆိုတော့အဲ့ဒီခေတ်တုန်းကသာရမဏေကယောမကိုသုံးပေမဲ့ဘယ်လိုပဲညံပန်းနေစေလူအများကြီးကဖျားအတွက်ဆက်ကပ်ပြီးတော့အသက်ကိုပင်ဆက်ကပ်ပြီးတော့ပါဝင်ခဲ့ကြတာဆိုတာကိုတွေ့ရတာဖြစ်တယ်တဲ့ပြင်အဲ့ဒီခေတ်တုန်းကဒီသူတို့တွေဟာဆိုကျန်းစာကပြထားတဲ့အကြောင်းအရာတွေအကုန်လုံးနားရသလားဆိုတော့အလုံးစုံကိုသူတို့နားမလဲပါဘူးတဲ့ဒါပေမဲ့ဒီကျန်းစာကိုသူတို့ချစ်မြတ်လို့ဒီအမှန်တရားကိုထိမ့်သိမ့်နေဝေငှခဲ့ကြတဲ့လူတွေဖြစ်တယ်တဲ့ဒါကြောင့်တုတ်တန်လေးအငယ်၁၈မှာဖော်ပြထားသလိုပေါ့နော်ဖျားရှင်ရဲ့လမ်းပြမှုဟာဆိုရင်တော့တဲ့အာယုံတက်တဲ့ကဲ့သို့ဖြစ်တယ်ဆိုတာသူတို့ပြောချင်တာကဖျားသားသမီးတွေရဲ့လှုပ်ဆောင်ချက်တွေဟာတဖြည်းဖြည်းနဲ့တက်လာမယ်ဆိုတဲ့အကြောင်းကိုပြောချင်တာဖြစ်တယ်မို့နော်တခါတည်းနေ့လည်ခင်းလို့မျိုးအယောင်အပြစ်တခါတည်းမထွန်းလင်းပါဘူးပေါ့နော်တဖြည်းဖြည်းတက်လာတယ်တဲ့အဲကြောင့်ဖျားရှင်ရုပ်ကပတ်တော်ပေါ်မှာလုံးဝစကတ်ထားတဲ့သူတွေကိုတဲ့ဖျားကထပ်ပြီးတော့ချီးမြှောက်ပြီးတော့တဲ့ပို၍ဝေငှစေတာဖြစ်တယ်ဘုရားတဖြည်းဖြည်းတိုးတက်စေတာဖြစ်တယ်တဲ့ဆိုတော့ဒီနေ့အဆုံးမမေခွန်းကကျွန်တော်တို့ကဘုရားရှင်ရဲ့မဆန်မှုအပြင်ဒီနှုတ်ကပတ်တော်အလင်းကိုဝေငှတဲ့နေရာမှာပါဝင်နေကြပြီလားမပါဝင်သေးဘူးလားပေါ့နော်ဒါလေးကိုမေးစေချင်ပါတယ်ကျေးဇူးတင်တယ်โอเคเจซุเตเน่ซียาပြောတယ်လို့ပဲအလင်းကတဖြည်းဖြည်းနဲ့เนาะမွန်းတဲ့အချိန်ရောက်လာမယ်ပေါ့เนาะမြောက်လဆာိုတပော့ါလေโอเคဘုဒ္ဓဟူးနေ့မှာပြုတ်ပြင်ပြောင်းလဲခြင်းမိုးတောက်ကျဲမိုးတောက်ကျဲလေးလို့စပြီးတော့လင်းလာတဲ့အကြောင်းအရာတစ်ခုကျွန်တော်တို့တွေ့ရတယ်အကြောင်းအရာကတော့ဒီမှာတော့သူကจอห์นไวท์คลีฟအကြောင်းပြောထားတာဖြစ်တယ်จอห์นไวท์คลีฟအကြောင်းကျွန်တော်တို့မဖတ်ခင်မှာကျမ်းချက်တချို့ကိုပေးထားတယ်အဲ့ဒီထဲမှာကျွန်တော်တစ်ခုကိုဖတ်ပြမယ်139ခုမြောက်သောစာလပိုင်ငယ်140မှာနှုတ်ကပတ်တော်သည်အလွန်စင်ကြယ်သည့်ဖြစ်၍ကိုရောဤကျွန်သည်နှစ်သက်ပါ၏လို့ဤထားပါတယ်ဂျိမ်းတေတာကတော့ဒီစာလရေးတဲ့လူကဒီနေ့ခက်တချို့သောတရားဟောဆရာတွေနဲ့မတူဘူးဒီနေ့ခက်တချို့သောတရားဟောဆရာတွေကတော့ဂျမ်းစာပညတ်တော်ကိုအရန်မုန်းတယ်သူကတော့အရန်နှစ်သက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဘယ်သူကိုယုံကြည်တင့်တယ်လဲပေါ့ဒီနေ့ခက်တရားဟောဆရာတွေငါတန်ရှင်းသောဝိညာဉ်တော်ရတယ်လို့ပြောတဲ့လူတွေကတော့ပညတ်တော်ကိုမမုန်းမုန်းအောင်သင်ပေးတယ်ဂျမ်းစာကတော့အရန်နှစ်သက်တယ်လို့ပြောတယ်ဂျမ်းစာပေါ်မှာသူတို့ဘလောက်ထိတောင်မှသူတို့ရဲ့ attitude သူတို့ရဲ့သဘောထားကိုဂျမ်းစာကဖော်ပြတယ်စာလံ19ခွန်ကနေ17ကိုဖတ်ပါ30 119 162ကိုဖတ်ပါ119တစ်ခုလုံးကိုဖတ်ကြည့်ပါဂျမ်းစာပေါ်မှာသူတို့ဘလောက်နှစ်သက်တယ်လဲပညတ်တော်ဘလောက်နှစ်သက်တယ်လဲယေရမိ15:16ကိုဖတ်ကြည့်ပါသူတို့မှာတူညီတဲ့ similar attitude ပေါ့နော်တူညီတဲ့သဘောထားတွေရှိတယ်ကျွန်တော်အမှန်တမ်းပြောမယ်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့လူတယောက်ဘယ်တော့မှပညတ်တော်ကိုဆန့်ကျင်မှာမဟုတ်ဘူးတစ်ဖက်ကနေပြန်ပြောရင်ပညတ်တော်ကိုဆန့်ကျင်သောသူမှန်ရင်ဘယ်တော့မှဖျားဆီးရလာတာမဟုတ်နိုင်ဘူးအဲ့ဒါကျွန်တော်အတိအလင်းပြောရတယ်ဘာဖြစ်လို့လဲဆိုတော့ဘယ်တော့မှဖျားသခင်သူ့ကိုသူမတိုက်ဘူးအဲ့ဒါလေးကိုနားလဲဆေးချင်တယ်ဆိုတော့ကျွန်တော်တို့ reformer ပြုပြင်ပြောင်းလဲသမားတွေကျွန်တော်အားလုံးကိုကြည့်တဲ့အခါမှာတူညီတဲ့အချက်တွေတချို့တွေ့ရတယ်ပထမဆုံးကတော့သူတို့ကတော့နော်ဖခင်ရဲ့နှုတ်ကပတ်တော်မှာဝမ်းမြောက်ကြတယ်တဲ့ဂျမ်းစာပိုင်ရန်ဝမ်းမြောက်ကြတယ်ဖခင်နှုတ်ကပတ်တော်နဲ့ပတ်သက်လာရင်အရန်ခုံမင်းဝမ်းမြောက်ကြတယ်အဲ့ဒါ reformer တိုင်းပဲဒီနေ့ reformer တယောက်ဖြစ်ချင်တယ်ဆိုရင်တင့်သက်တာဂျမ်းစာမဖတ်ဘဲနဲ့ reformer လုပ်လို့မရဘူးလူတချို့ကအတင်းတော်ကို reform လုပ်ချင်ကြတယ်။ဘာနဲ့လုပ်ချင်လဲဆိုတော့ music နဲ့လုပ်ချင်တယ် no reformer ဖြစ်ချင် music မဟုတ်ဘူးဂျမ်းစာဖတ်ရမှာဖြစ်တယ်။စစ်မှန်သော reformer ဟာ music နဲ့တင်းတော်ကိုပြောပြုတ်ပြင်တာမဟုတ်ဘူးမရှိဘူး။တမိုင်းမှမရှိဘူး။မရှိတဲ့ဟာမထွင်နဲ့မရဘူး။ရှိတဲ့ဟာပါလေဂျမ်းစာနဲ့ဖြစ်ရမယ်။ Rejoice in God's word ။ဖခင်ရဲ့နှုတ်ကပတ်တော်တယ်ပါ Rejoice ဝမ်းမြောက်သောဂျမ်းစာဖတ်ပြင်းတယ်ဆိုရင်သင်ဟာ reformer တယောက်မဖြစ်နိုင်ဘူး။
Mm-hmm. ဒုတိယတကော delighted in doing God's will ဖယားရဲ့အလိုတော်ကိုဆောင်ရွက်ဖို့အရန်ဝမ်းမြောက်တယ်နော်တချို့သောသူတွေကနော်ဖခင်เจ้าမှာ music တီးရမယ်ဆိုရင်တော့အာဖခင်เจ้าတက်ပြော်မပြောဒါပေမဲ့သူတို့တီးဖို့ပြီးသွားပြီဆိုရင်တော့တရားဟောချက်တောင်နားမထောင်တော့အော်ကျွန်တော်ကတော့ music တစ်ခုတည်းကျွန်တော်ပြောနေတဲ့ခါကျတော့ music ကိုကျွန်တော်အရန်ကန့်ကွက်နေတယ်လို့ဖြစ်ကောင်းဖြစ်လိမ့်မယ်အဲ့လိုဆိုလို့ကျွန်တော်မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့တီးဖို့လိုအပ်တဲ့အရာသင်သက်တာမှာဖခင်အလိုတော်ကိုဆောင်ဖို့ delighted မဖြစ်သေးတဲ့ reformer မဖြစ်နိုင်ဘူးတ냐ဖြင့်ဝိညာဉ်တော်သင်ကိုမောင်းနေတာမဟုတ်ဘူးကျမ်းစာဖတ်ပြောရမယ်။ဖခင်အလိုတော်ကိုဆောင်ဖို့ပြောရမယ်။ They love his law ။ဖခင်ပြည့်ညတ်တော်ကိုချစ်ကြတယ်တဲ့ reformer တိုင်းက။နော်နောက်ဆုံးကျွန်တော် reformer ကြီးတော့မဟုတ်ပေမဲ့တကယ်ကိုခက်တခက်တခါတော့ကဝိညာဉ်နိုးစွာမှုကိုပြင်းထန်စွာလုပ်နိုင်တဲ့ Billy Graham သူတို့တောင်မှပြည့်ညတ်တော်ကိုအရင်ချစ်တယ်။ပြည့်ညတ်တော်ကိုဆောင်ရှောက်ရမယ်ပဲသူတို့သူအကျဉ်းချင်းတဖွဖွပြောနေကြတယ်။ဒီနေ့ခက်နော်23ရာစုရဲ့ဒီနောက်ပိုင်းခက်မှာတရားဟောဆရာတွေကလမ်းမယူတော့သူတို့တိသွားပြီလေနံပါတ်4ကိုသူတို့ရှောင်လို့မရဘူးသူတို့တိသွားပြီအဲ့ဒါကြောင့်ပြည့်ညတ်တော်ဆန့်ကျင်လာဒါပေမဲ့ reformer တွေအဲ့ဒါမဟုတ်ဘူးဖခင်ရဲ့နှုတ်ကပတ်တော်မှာ rejoice ဖြစ်တယ်ဝမ်းမြောက်တယ်သူရဲ့အလိုတော်ကိုဆောင်ဖို့အတွက်သူတို့ delight နှစ်သက်ပျော်ရွှင်တယ်ပြီးတော့သူရဲ့ပြည့်ညတ်တော်ကိုချစ်မြတ်လို့ကြတယ်တဲ့ဒီတော့ကျွန်တော်တို့အနေနဲ့တမန်ကျမ်းစာလေ့လာတာကြော်ရက်လားပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်ကတောင်းဆိုထားတဲ့ဟာလောက်ရခြင်းဟာနစ်သက်သလားပြီးတော့ကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်ရဲ့တကူတော်ကဖြင့်ပြုပြင်ပြောင်းလဲခြင်းပေးသလားဂျွန်ဝိုက်ကလစ်ရဲ့အတ္တတာကိုကြည့်တဲ့အခါမှာသူကတော့ကျွန်တော်တို့အားလုံးကအသိပိသားဖြစ်ပါလိမ့်မယ်ဂျွန်ဝိုက်ကလစ်ဆိုတဲ့ပုဂ္ဂိုလ်ကတကယ်ကိုထူးချွန်တဲ့ပုဂ္ဂိုလ်ပါပဲ Oxford University မှာအင်္ဂလန်နိုင်ငံ Oxford University မှာကျောင်းသက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်သူအနေနဲ့1324ကနေ1384ကြားထဲမှာအသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဆိုတော့ပညာတတ်ပဲเนาะတချို့လူတွေကဟိုဖျားနောက်လိုက်ဖို့ဘွဲ့ရဆရာမလို့ဘူးလို့ဒီဂရီရဆရာမလို့ဘူးလို့ပြောတယ်မှန်ပါတယ်ဖျားနောက်လိုက်ဖို့တော့မလို့ပါဘူးဒါပေမဲ့ဖျားကပြောင်းလဲတဲ့လူချင်းတူတူပညာတတ်တယောက်ပြောင်းလဲတာနဲ့ပညာမဲ့တယောက်ပြောင်းလဲအသုံးပြုတာချင်းတူတူဖခင်ကပညာတတ်ကိုအသုံးပြုလို့ပို့ရတယ်ပေါ်လူနဲ့ပေတရုကိုပဲချီချီလိုက်အဲ့ဒီတကြောင်စ조사တဲ့လူငယ်တယောက် Oxford University ကကျောင်းသားတယောက်ဟာတကယ်ကိုလေ့လာတဲ့အခါမှာနောက်ဆုံးကျတော့ဘာပယဟန်မင်းတွေရဲ့လောက်ရက်တွေနဲ့သူတို့ရဲ့ theology တွေမားเจ้าကိုသူတွေ့လာတဲ့အခါမှာသူကျမ်းစာကိုလည်းဘာသာပြန်ချင်လာတယ်ပြီးတော့သူအင်္ဂလိပ်လိုသူဘာသာပြန်ခဲ့တယ်။သူလှုပ်တဲ့လှုပ်ရက်တွေအကုန်လုံးကအယံထိရောက်တဲ့အတွက်ကြောင့်เนาะသူ့ရဲ့လှုပ်ရက်တွေကအလိုလိုနေရင်းနဲ့အသင်းတော်ကိုဆန့်ကျင်တယ်လို့ဖြစ်သွားတယ်။သူတည်သွားတာကတော့သူအနေနဲ့ပွဲတော်ပေးနေတဲ့ပေးနေရတန်တန်နဲ့သူတည်သွားတာဖြစ်တယ်။ဒါပေမဲ့သူ့ကိုတော့ပုပ်ယဟန်မင်းတွေဘာမှမလှုပ်လိုက်ရအောင်မလှုပ်လိုက်ပေမဲ့သူတည်ပြီးတဲ့နောက်ပိုင်းမှာเนาะခုနပြောသလို1384မှာတည်တာကို1435မှာ Council of Constance ဆိုတဲ့ Council မှာသူ့ကို heretical ဆိုပြီးတော့ဘယ်လိုပြောမလဲလမ်းလွဲသူပေါ့ဆိုပြီးတော့သူ့ကိုအမိန့်ချပြီးတော့တည်ပြီးသားအလောင်းကိုပြန်တူးပြီးတော့အဲ့ဒီအယိုးကိုမီးရှို့ပြီးတော့မြစ်ထဲမှာမျောတယ်ဖယားသားကိုစားလို့ပြောတဲ့လူတွေရဲ့လောက်ရကိုကြည့်ရင်တော့ตาอีเสียก้าวเนี่ยพญาตาไอ้หลูโกนอกไอ้หลูเรียกนอกโหไล่ได้หลูเลยฉิเตะอ้าก็เสียก้าวเนี่ยสรุปดีโลรีฟอร์มเมอร์ตะหยอกสรอาจารย์สาผัดได้เปาะได้ออกซฟอร์ดมาติงแค่ตัวอาจารย์สาก็ไปผัดได้ติชาลิลาได้อังกฤษสาเนี่ยพญาเนี่ยนกกระปัดတော်ကိုလည်းบาตาเปลี่ยนแค่ได้หลูဖြစ်တယ်ကျွန်တော်တို့အနေနဲ့ကျွန်တော်ခုနကไลฟ์တွေ့တုန်းကလည်းပြောသွားတယ်လူတွေကလေသူများအသက်ပေးတယ်ဆန့်ကျင်မှုခံရတယ်ကျန်းစာကိုမဖြစ်ပြောင်းသူတို့ဘာသာပြန်ပြီးစူးစမ်းတယ်ကျွန်တော်တို့ကသူများတွေးချွေးနဲ့နှိပ်စက်ခြင်းနဲ့ဒီလောက်ခံရတဲ့ကျန်းစာကိုကျွန်တော်တို့ကမဖတ်ချင်ဘယ်လို morning star ဖြစ်နိုင်မလဲကျွန်တော်တို့ပြုပြင်ပြောင်းလဲရေးတွေလုပ်ချင်တဲ့ဆိုကျန်းစာကိုတေချာဖတ်ပြီးတော့အာဂုံဆောင်ပြီးတော့လေ့လာပြီးတော့အချိန်ယူပြီးတော့ကျွန်တော်တို့နေထိုင်ရမှာဖြစ်တယ်ဆိုတော့အချိန်တစ်ချိန်မှာ
တစ်ချိန်ချိန်မှာသူ့အနေနဲ့ဒီသူလှုပ်ရက်သူ့ရဲ့ယက်တီမှုဟာလူသားတွေကိုအကျိုးပေးပြီးတော့နော်မွန်တဲ့မတော့မရောက်သေးဘူးနာနဲ့အလင်းအတွက် morning star ပေါ့နော်နာနဲ့မိုးတောက်ကျတဲ့ခုအနေနဲ့သူ့အသက်တာတကူကယက်တီခဲ့တယ်ဆိုတာအာအလင်းကြီးမပေးနိုင်တော့လဲပဲသူကသူ့ရဲ့အလင်းလေးနဲ့ဖရာရဲ့ဘုန်းတော်ကိုထင်ရှားစေခဲ့တာဖြစ်တယ်ဒီကနေ့တင်တဲ့ကျွန်တော်လဲကျွန်တော်တို့ဟာနေ့ခင်းလောက်ရောက်မလားညနေပိုင်းလောက်တောင်ရောက်နေမလားတော့မသိဘူးတို့လင်းတဲ့အချိန်မှာရှိတယ်ဒါပေမဲ့မောင်မိုက်ထဲမှာသွာလာတော့သူမဖြစ်ဖို့အရေးကြီးတယ်အလင်းကတော့ရောက်နေပြီကျွန်တော်တို့မောင်မိုက်ထဲမှာသွာလာနေတော့ဝမ်းနည်းစရာသိကောင်းလိမ့်မယ်ယေရှုတင်တဲ့ဟုတ်ပြီဟုတ်ပြီကျွန်တော်တို့ထားလို့လင်းလို့ပေါ့နော်ဆရာဘုရားသင်ရဲ့အလင်းရောက်လာပြီဆိုတာတကယ်ရောက်ရလားပေါ့နော်ဒါအလင်းဖြစ်ဖို့ကလည်းခုနပြောသလိုစံစာကိုတကယ်နစ်ဒီဝလ်ဒန်ဆက်တွေကြည့်မယ်ဆိုစံစာကိုသူတို့တကယ်နစ်တတယ်ဆိုတာတွေ့ရတယ်နော်တကယ်ကိုချစ်တယ်ဆိုတာတွေ့ရတယ်ဟုတ်တယ်ကောင်းပြီကြာတဲ့ပရိနိမှာမျောလင့်ခြင်းဖြင့်အဝမ်းမြောက်ကြမည်ပေါ့နော်ဆိုတော့အဆင်ပြေတဲ့ချိန်တော့မဟုတ်တော့ဘူးသူတို့ကတော့အဆင်မပြေတဲ့ချိန်မှာလည်းသူတို့ကမျောလင့်ခြင်းနဲ့အဝမ်းမြောက်ခြင်းရှိတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဒီတော်ထဲမှာအဲ့ဒီ dark ages တုန်းကတော်ထဲမှာပုံချောင်နေတယ်ပြေလွှားနေတယ်သူတွေကတဲ့သူတို့ယုံကြည်တဲ့အချက်တစ်ခုကယောဟန်ဆယ်လေးအငယ်ဆက်ကုန်ငါခရစ်တော်ရဲ့စကားပေါ်တော့ငါအသက်ရှင်နေ need to သင်တို့တွေလည်းရှင်လိမ့်မည်ဆိုတဲ့ခရစ်တော်ရဲ့စကားကိုသူတို့တကယ်လုံးဝယုံကြည်ကြတဲ့သူတွေဖြစ်တယ်တဲ့ခရစ်တော်လည်းပြန်ရှင်တယ်ငါလည်းတနေ့ကျန်ပြန်ရှင်မယ်ဆိုတာအဲ့ဒါကိုယုံကြည်ကြတဲ့လူတွေဖြစ်တယ်ဒါကြောင့်သူတို့ဒုက္ခဆင်းရဲတဲ့ခံနေရစင်မှာပင်လင်းတဲ့ခရစ်တော်အားဖြင့်သူတို့ခွန်အားတွေကိုရရှိတယ်ခရစ်တော်အားဖြင့်သူတို့ဝမ်းမြောက်နိုင်သေးတယ်ဆိုတာကိုတွေ့ရတယ်တဲ့ဆိုတော့ဒီလိုမျိုးဖျားသခင်ပေါ်မှာယုံကြည်စိတ်ချခြင်းတစ္ဆာရှိခြင်းကြောင့်သူတို့လုပ်တဲ့အရာတွေအကုန်လုံးဟာအဲ့ဒီနေရာကွက်ပြီးတော့မဟုတ်ဘဲနဲ့တစ်ကမ္ဘာလုံးကိုတည့်တည့်အနေနဲ့ချပြသလိုဖြစ်လာခဲ့တယ်ဆိုတာပေါ့နော်တွေ့ရတာဖြစ်တယ်ဆိုတော့ဖျားရှင်ပေခရစ်တော်အနေပြီးတော့အကျံတမန်ကျမ်းစာအရာပေးတဲ့ဂရုတော်တွေပြန်ကြည့်မယ်ဆိုတော့ယောဟန်ငါးအငယ်၂၄ငါကိုယုံကြည်တဲ့သူဟာသာဝရတည်ရမယ်ယောဟန်၁၇၂၅ငါကအာထမြောက်ခြင်းဖြစ်တယ်ပေါ့နော်သင်တို့မတည်ရဘူးဆိုတဲ့ဟာကိုလည်းဂရုပေးထားတာရှိတယ်တိယောငါးအငယ်၁၁ကနေ၁၃ဘုရားသခင်ရဲ့သားတော်ကိုရတဲ့သူဟာသာဝရတည်ကိုရတဲ့သူတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီကတိတော်တွေအများကြီးရှိတဲ့နေရာရှိတဲ့အဟာကိုသူတို့ကလုံးဝစိတ်ချယုံကြည်တဲ့သူတွေဖြစ်တယ်ဂျွန်ဟတ်စ်ကိုကြည့်မယ်ပေါ့နော်သူကထောင်ချခံရတယ်သူ့ရဲ့ထောင်ကဆူဆွတ်ဆွတ်အေးခဲနေတဲ့အေးဆက်နေတဲ့အခန်းထဲမှာသူ့ကိုထားတယ်အေးမိပြီးတော့တခါတည်းတေခါနေတောင်ဖြစ်ခဲ့တယ်ဒါပေမဲ့ပြန်သက်သားလာတယ်ဒါပေမဲ့အဲ့ဒီလောက်ဖြစ်တဲ့အချိန်မှာသူ့ရဲ့နှလုံးသားထဲမှာငြိမ်းချမ်းမှုတွေကပြည့်နေတယ်ဆိုတာအနေရယူထားတယ်ဆိုတာတွေ့ရတာဖြစ်တယ်တဲ့ပြန်သူတငယ်ချင်းဒီမှာစားတဆောင်ရေးတယ်တဲ့မနှက်ဖြန်ငါတေလောက်တေရလိမ့်မယ်တော့ငါထင်တယ်ပေါ့နော်သူဒီဂရီချတဲ့ဟာမနှက်ဖြန်လောက်ဖြစ်နိုင်လိမ့်မယ်တဲ့ဒါပေမဲ့တဲ့ငါမနှက်ဖြန်တေရင်တောင်မှတဲ့နောက်အင်မတန်ကောင်းတဲ့နေရာတစ်ခုမှတဲ့ငါတို့ပြန်ဆုံမယ်တဲ့အဲ့ဒီနေရာမှာတဲ့ငါ့ကိုဒီနေ့အထိမဆနေတဲ့အာငါ့ပေါ်အင်မတန်ကောင်းတဲ့ဘုရားရှင်ရဲ့ဂရုဏာတော်ကိုထပ်ပြီးတော့လေ့လာအောင်မယ်John Haska ဒီလိုမျောလင့်ချက်ယုံကြည်ချက်တွေနဲ့သူ့မနေ့ဖြန်ကိုသူရင်ဆိုင်ခဲ့ဆိုတာတွေ့ရတယ်။ထောင်ထဲမှာဘလောက်ပဲရှိစိန်ကောင်းဘူးမနော်ဘုရားရှင်ကတနည်းအနိုင်ယူအောင်မယ်ဆိုတာသူယုံကြည်နေတယ်။ထောင်ထဲမှာအဲ့လိုယုံကြည်ခြင်းအပြင်းငြိမ်သက်ခြင်းပျော်ဝမ်းမြောက်ခြင်းရနေတာဖြစ်တယ်တဲ့။ပေါလုကလည်းထပ်ဖြစ်တယ်ဟေဘရဲ10ငယ်23အေးတဲ့ငါတို့ကိုဂရုပေးတဲ့သူဟာတဲ့သစ္စာနဲ့ပြည့်စုံတဲ့သူဖြစ်တယ်နော်ဘုရားကို तू ကဘယ်တော့မှ तू ဘက်ကနေဂရုပြည့်တယ်ဆိုတာမရှိဘူးသစ္စာပြည့်စုံတဲ့သူတည်းဂရုပေးတယ်စုံယုံကြည်လိုက်ပါစိတ်ချလိုက်ပါဆိုတဲ့အဖာပေါ့နော်ဘောလူကထပ်ပြီးတော့အားပေးထားတာဖြစ်တယ်တဲ့ဒါကြောင့်လွန်ခဲ့တဲ့တမန်ရထောက်ထားတွေမှာကြည့်မယ်ဆိုရင်ဘုရားရှင်ကအတိတ်မှာဂရုအမြဲတည်ခဲ့တယ်လို့ဒီနေ့လည်းကြည်ဆဲဖြစ်တယ်ချက်တင်နဲ့ကျွန်ုပ်ခုနဂျွန်ဟတ်စ်တို့လိုဂျွန်ဝိုင်ကလစ်တို့လိုယုံကြည်လို့ရတယ်နော်ဘုရားရှင်ကစိုက်ကလည်းဘုရားရှင်ဒီနေ့အတူတူပါပဲဂတိတည်ဆဲဘုရားဖြစ်တယ်ကျွန်တော်တို့ကြောက်စရာမရှိဘူးဆိုတဲ့အကြောင်းပေါ့နော်အာဂျာတာဘရင်နဲ့မှာဒါလေးနဲ့သူတို့အားပေးထားတာတွေ့ရပါတယ်လက်ဆန်ကနေပြီးတော့ပေါ့နော်
ဟုတ်ပြီဆရာကောင်းပွဲနေနဲ့ကောဖြည့်စွက်ဆရာရှင်ဖြည့်စွက်ပေးပါဦးจอห์นฮาร์สကသူမတည့်ခင်မှာသူရဲ့ထောင်ထဲမှာသူအေးတဲ့အတွက်ကြောင့်သူအတွက်နွေးတဲ့အစာအရာလေးပေါ့နော်ဆောင်လေးပေါ့အဝတ်လေးပေါ့ပြီးတော့သူစာရေးလို့ရအောင်မင်းလေးစာရွက်တယ်ပြီးတော့သူရဲ့ဟေဘီယကျမ်းစာအုပ်ကိုသူမာခဲ့တယ်ကျွန်တော်ဘယ်သူသွားတရိရလဲဆိုတော့ပေါ်လူကိုတရိရတယ်ပေါ်လူလဲဒီမောတဲ့ဒုတိယဆောင်ထဲမှာခန်းကြီး၅ထဲမှာသူနောက်ဆုံးစာမှာပေါ့နော်ရင်လာတဲ့အခါဆောင်းရာသီမရောက်မီနဲ့အရင်လာပြီးတော့ငါအတွက်ဆောင်းလေးယူလာခဲ့အင်ဂျီအနွေထဲလေးယူလာခဲ့ပြီးတော့ငါရဲ့စာလိတ်တွေကျန်းစာအုပ်တွေပေါ့နော်ယူလာခဲ့ပါဒီပုဂ္ဂိုလ်တွေကတေပွဲဝင်တော့မယ့်အထီးတောင်မှကျန်းစာဖတ်လို့မပြီးသေးဘူးခုနကပြောတဲ့ဟာပေါ့နော်ကောင်းကင်မှာ14လောက်အောင်မယ်ကျွန်တော်ဒီကနေ့ software တွေ Google တွေညချင်းကျွန်တော်တီချင်းတမျှကုန်လုံးမေးလို့ရတဲ့ဟာတွေအကုန်လုံးအစင်တင်ရှိပြီးတော့ကျွန်တော်ကိုကဲတင်တဲ့တခင်ကိုအဲ့လောက်စိတ်မဝင်စားဘူးတိတ်မကြည့်ချင်ဘူးအဲ့ဒါထက်ဟိုမှာလူတွေထမင်းစားတာတို့ပိုပြီးကြည့်ချင်ကြတယ်သူများအင်ဂျီရောင်းပြီးတော့ site လိုက်ဆဲနေတဲ့ဟာတွေပိုပြီးကြည့်ချင်ကြတယ်ကျွန်တော်နဲ့တိတ်ကွာရဗျဒီမှာ John Hus သူစကားပြောခဲ့တဲ့အရာတစ်ခုနော်အခြားသောစာဆောင်တစ်ခုနဲ့ဧဝံဂေလိတည်ဤတပည့်တော်ဖြစ်လာသောပရောဟိတ်ဤပရောဟိတ်တစ်ပါးအတွက်ဂျွန်ဟတ်စ်နှိမ်ချစွာဖြင့်မိမိအမားများကိုကွင်းဟာကားတဲ့မိမိကိုယ်ကိုအပြစ်တင်ခဲ့သည်တဲ့စီးစိမ်ခံပြီးအချိန်ကိုအလဟတဖြုံးတီးမိကြောင်းဝန်ခံခဲ့သည်တဲ့ဂျွန်ဟတ်စ်ကအရင်တုန်းကသူစီးစိမ်နဲ့ရှိနေတဲ့အချိန်မှာဖခင်ရဲ့နှုတ်ကပတ်တော်အတွက်အချိန်အများကြီးပေးမဲ့အစားသူစီးစိမ်ပေါ်မှာသူခံစားခဲ့မိတယ်အဲ့ဒီအတွက်သူနောင်တရလို့မဆုံးဘူးတဲ့ဒီမှာရှေ့ဆက်ပြီးတော့အာဘီသာအရာခတ်သိမ့်၌ဝိညာဉ်ရေးသဘောကိုသာဂရုပြုပါတဲ့ဆင်းရဲသားများကိုတနာကူညီပါပွဲလန်းသမင်ပြုလုပ်ခြင်းဖြင့်တင်းဥ္စာကိုအကုန်မခံပါစေနဲ့တဲ့ကျွန်တော်ပွဲလုပ်မယ်ဆိုရင်တော့လူတွေကပေးလူဖို့ရှိတယ်ဒါပေမဲ့အမှုတော်သာသနာတော်သစ္စာပေးလူဖို့မရှိဘူးဖြစ်တတ်တယ်တင်းရဲ့ဥ္စာပစ္စည်းအထံပဲရှိနေတော့လဲတင်းရဲ့ဝိညာဉ်ကိုမကယ်နိုင်ပါဘူးတဲ့တင်းတို့ဒီတဲ့ကျွန်တော်မားခဲ့ဒီအတိုင်းအမားများပြုလုပ်မိကိုကျွန်တော်စိုးရိမ်ပါသည်ဆိုပြီးတော့The Great Controversy မြန်မာ105 106မှာ Ellen G. White ကจอห์นฮัสအကြောင်းရေးတဲ့အခါမှာရေးထားခဲ့တာဖြစ်ဒီကနေ့တင်တဲ့ကျွန်တော်ရဲ့နောက်ဆုံးအချိန်တွေမလုပ်ဖို့အစီအစဉ်ရှိလဲပေါ့နော်နင်နာမည်ကြီးတယောက်ပြောဘူးတယ်နင်အခုချိန်တေးမယ်ဆိုရင်မလုပ်မလဲဆိုတော့အခုကျွန်တော်လုပ်တဲ့ဆက်လုပ်မယ်သူဖြေခဲ့တယ်တဲ့ကျွန်တော်တို့ရောဒီနေ့နော်ကျွန်တော်ရဲ့နောက်ဆုံးနေ့ဖြစ်ခဲ့မယ်ဆိုရင်မလုပ်မလဲအပြောင်းအလဲဖြစ်မယ်ဆိုရင်တော့အခုပြောင်းလဲဖို့တာနေပြီဒါမှမဟုတ်အခုကျွန်တော်လုပ်တဲ့အတိုင်းပဲဆက်လုပ်မယ်ယေရှုမနေ့ကလာမယ်ဆိုတော့အခုလုပ်တဲ့အတိုင်းလုပ်မယ်လို့သင်ပြောနိုင်တယ်ဆိုရင်တော့အဲ့ဒါအရန်ကောင်းတယ်လို့ကျွန်တော်ပြောချင်တယ်ဒီတော့ကျွန်တော်တွေနဲ့အလင်းအတွက်ယက်တီဖို့ဟုတ်တယ်နော်ကျွန်တော်ဒီနေ့ကောင်းစဉ်ကအမှန်တရားအတွက်ယက်တီဖို့ပြင်မယ်ကျွန်တော်အမှန်တရားအတွက်ယက်တီဖို့ဘာလို့လဲဆိုတော့ကျွန်တော်တို့ရလာကိုတီးဖို့လိုတယ်အဲ့ဒီသခင်ကိုချစ်ဖို့လိုတယ်အဲ့ဒီသခင်ရဲ့နှုတ်ကပတ်တော်ထဲမှာမွေးပြီးတော့ဖို့လိုတယ်နော်ပြီးတော့သူ့ရဲ့အလိုတော်ကိုစောင့်ဖို့လိုတယ်ဒါတွေအကုန်လုံးလိုအပ်တဲ့အကြောင်းပြောရင်ねကျွန်တော်တောက်ချာနေကိုလည်းဒီလောက်နဲ့ညီကိုချုပ်ခြင်းねဟုတ်ပြီကျေးဇူးတင်တယ်ကျွန်တော်သင်ခန်းစာလေးကတော့ဒီလောက်ပဲဖြစ်ပါလိမ့်မယ်ဒါမဲ့ပတ်သင်ခန်းစာ5ကတော့ယုံကြည်ခြင်းနဲ့ဆန့်ကျင်ဘက်မကောင်းတဲ့အရာတွေပေါ့နော်ဆိုတော့ဒီတစ်ခုကိုကျွန်တော်တို့ဘယ်လိုသုံးသပ်မလဲဒါမဲ့ပတ်ကြရင်သင်ခန်းစာ5ကိုအတူတူကလေ့လာဖို့ဖိတ်ခေါ်ပါတယ်ဒီနေ့တော့ဒီလောက်ပါ Okay. ပဲအားလုံးကိုကျေးဇူးတင်တယ်ဖျက်ကောင်းကြီးပြပါစေ bye bye. ဟုတ်